အတန်းတွေအစီအစဉ်မှတော်တရှိမိတ်ဆွေများကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာလိုက်ပါတယ်ရှင်။တော်တရှိများရှင်ခရစ်တက္ကီ2015ခုနှစ်ဇန်နဝါရီလ10ရက်မြန်မာတက္ကီ1396ခုနှစ်ရာသီဥတုလဆုံ6ရက်စနေနေ့ညနေချင်းအတန်းမြန်မာအစီအစဉ်များကိုစတင်တင်ပြနေပါတယ်ရှင်။ရှင်များခင်ဗျာညလင်းချင်းအတန်မြန်မာအစီအစဉ်ကိုနက်နဲ့6နိုင်ခွဲမှ9နိုင်အထိ31မီတာ kHz 6813ညညာပိုင်း9နိုင်မှ9နိုင်ခွဲအထိ16မီတာ kHz 15663ညမှအတန်လွင့်ပေးနေပါတယ်ခင်ဗျာတောတရှင်များရှင်ဒီနေ့ဟာရသက်တက်တပတ်ရဲ့တတမနေ့ဖြစ်တယ်လို့သာရဖျားသခင်ဤတန်ရှင်သောဥပုတ်တော်နေ့လည်းဖြစ်ပါတယ်။ဒီနေ့ကိုသာရဖျားသခင်ကောင်းကြီးပေးလို့တန်ရှင်စေတော်မူပါတယ်။သခင်ယေရှုခရစ်တော်ကိုတော်တိုင်စောင့်ထိန်ခဲ့လို့တောတန်ရှင်တို့လည်းတတမနေ့ဥပုတ်တော်နေ့မှာဥပုတ်စောင့်ထိန်ခြင်းဖြင့်ကောင်းကြီးမင်္ဂလာရရှိနိုင်စေဖို့သခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ဖိတ်ခေါ်အပ်ပါတယ်။ဆွဲနေတဲ့သူတွေဆေးလိပ်နှောင်ကြိုးမှလွမြောက်လိုပါသလားဆေးလိပ်တစ်လိပ်မှာဓာတုပစ္စည်းပေါင်း 4,000 ကျော်ပါဝင်ပြီးအဲ့ဒီအထက်က43မျိုးဟာကင်ဆာရောဂါအမျိုးမျိုးဖြစ်စေပါတယ်ဆေးလိပ်နှောင်ကြိုးမှလွမြောက်လိုသူများ Smoking Sensation Center အခမဲ့ဆေးလိပ်ဖြတ်အစီအစဉ်မှလှိုင်လဲစွာကြိုးဆိုပါတယ်ဆက်သွယ်ဖို့လိပ်စာကတတမနေ့အတင်းတော်အမ68ဥဝိစာရလန်ဖျားကြီးရက်ွက်
တကုံမြို့နယ်ရန်ကုန်မြို့ဆက်သွယ်ဖို့ဖုန်းနံပါတ်က3019 3019 58လိုင်းခွဲ112 3963 3963 ကိုဆက်သွယ်နိုင်ပါတယ်ရှင်တော်တာရှင်များမင်္ဂလာအပေါင်းနဲ့ခန့်ညောင်းတဲ့အချိန်အခါသမယဖြစ်ပါစေလို့ကျွန်တော်နှုတ်ခွန်းဆက်သပါတယ်ဖခင်ရှင်ရဲ့ကောင်းကြီးမင်္ဂလာတော်တာရှင်တို့အားလုံးပေါ်မှာအစဉ်မြဲကင်းအောင်တည်ရှိပါစေလို့လဲဆုတောင်းမေတ္တာပို့သပါတယ်ဒီနေ့ကောင်းသောတူတင်ဆိုတဲ့ခေါင်းစဉ်နဲ့တရားဒေသနာကိုဝင်ကဟောကြားလိုပါတယ်ပထမဦးဆုံးကျွန်တော်ရှင်ယောဟန်ခရစ်ဝင်ခန်းကြီး30အငယ်7ကိုဖတ်ပြပြီးတော့ဒီနေ့အကြောင်းအရာကိုနှလုံးသွင်းမှတ်သားယူဖို့ခေါ်ဖိတ်လိုပါတယ်ရှင်ယောဟန်ခရစ်ဝင်ခန်းကြီး30အငယ်7ငါသည်ကောင်းသောတူရင်းဖြစ်ကောင်းသောတူရင်းသည်တူတို့အဖို့လို့ငါမိမိအသက်ကိုစွန့်တတ်၏ဆက်လက်ပြီးတော့နောက်ထပ်ကျမ်းပိုင်တစ်ပိုက်ကိုကျွန်တော်ဆက်ဖတ်ပြခြင်းပါသေးတယ်ပထမကျမ်းပိုင်နဲ့အချိတ်ဆက်မိသွားစေခြင်းလို့ပါရှင်ယောဟန်ခရစ်ဝင်ခန်းကြီး30အငယ်14ကိုဖတ်ပြခြင်းပါတယ်ငါသည်ကောင်းသောတူရင်းဖြစ်ခမည်းတော်သည်ငါကိုတည်တော်မူ၏ငါသည်လည်းခမည်းတော်ကိုတည်တကယ်သို့ငါဤတူတို့ကိုငါတည်၏ငါတူတို့သည်လည်းငါကိုတည်ကြ၏ချက်တော်တော်ရရှင်တို့ခမသခင်ယေရှုခရစ်ဟာမိမိဩဝါဒစကားများကိုကြားနာသူများရဲ့အသိစိတ်များနဲ့ချင်းကပ်ရမယ့်နည်းလမ်းတွေကိုအမြဲသိရှိနားလည်တော်မူပါတယ်ဒါကြောင့်သခင်ယေရှုခရစ်ကမိမိကိုယ်ကိုအလင်းနဲ့ပုံဆောင်ပြီးလူတွေနဲ့တဘာဝတရားရဲ့အသက်ဝမ်းမြောက်ခြင်းရဲ့ပင်မအရင်းမြစ်ကိုကိုးစားပြုတဲ့ရှင်လင်းဟောကြားချက်တင်နဲ့ဟောကြားခဲ့ပါတယ်ဒီနေ့မှာတော့သခင်ယေရှုခရစ်ကမိမိကိုယ်ကိုကောင်းသောတူတင်ဆိုတဲ့အသွင်အပြင်နဲ့ယုံကြည်သူများနဲ့ဆက်နွယ်တော်ဆက်နေပုံကိုပုံဆောင်ပြီးတော့ဟောကြားတာတွေ့ရပြန်ပါတယ်တူများနဲ့တူတင်တို့ဆက်ဆက်နေသလိုတပည့်တော်နဲ့ကိုရောရှင်သခင်ယေရှုခရစ်ရဲ့ဆက်ဆက်နေပုံလဲဒီဥပမာနှိုင်းရှင်ပြထားဒါတွေ့ရပါတယ်ဒီတဲ့ကောင်းတဲ့လွယ်လွယ်နဲ့နားလေသဘောပေါက်နိုင်တဲ့နိုင်ရှင်ချက်မရှိပါဘူးခင်ဗျာတပည့်တော်တွေဟာသုံးအုပ်ကြီးကိုထိန်းကျောင်းနေတဲ့တူတိန်တွေကိုတွေ့တဲ့အခါတိုင်းသခင်ယေရှုခရစ်တင်ကြားပေးခဲ့တဲ့သင်ငန်းစာကိုအမြဲထာဝရသတိရနေကြမှာတော့သိကြပါတယ်သူတို့တွေဟာသခင်ယေရှုခရစ်ကိုတစ္ဆာရှိတဲ့တူတိန်အနေနဲ့မြင်တွေ့နေကြုံဒါမကဘူးမိမိတို့ကိုယ်လည်းသုံးအုပ်ထဲမှာပါဝင်နေတဲ့ကိုကိုရမဲ့နေတဲ့တူကလေးတွေအနေနဲ့မြင်တွေ့နေကြမှာတော့သိကြပါတယ်ပယောဖက်ကြီးဟေရှာယကကယ်တင်ရှင်သခင်ယေရှုခရစ်အကြောင်းကိုတူရင်းနဲ့ပုံခိုင်းပြီးတော့ဖျားသခင်ရဲ့ဗျာဒိတ်တော်နဲ့ကြိုတင်ဟောတာဓာချက်တွေကိုဟေရှာအနာဂတ်ကျမ်းအခန်းကြီး40အငယ်9ကနေ17မှာတွေ့ရပါတယ်ကျွန်တော်ဖတ်ပြလို့ပါတယ်သင်တို့ဖျားသခင်ကိုကြည်ရှုကြဟုယူရာမြို့ရွာတို့အားပြောတော်မိမိတိုးစုကိုတိုးရင်းကဲ့သို့ကျွေးမွေးတော်မူမီမိမိတိုးတငယ်ကိုခြီ၍ပိုက်ပွေတော်မူမီဒါဝိမင်းကြီးကလည်းစာလံ23အငယ်1မှာထာဝရဘုရားသည်ငါ၏တိုးရင်းဖြစ်တော်မူသည်ငါသည်ဆင်းရဲမခံရဆိုပြီးတော့ဖော်ပြထားတာတွေ့ရပါတယ်ယေဇကျေလပရောဖက်ကြီးကလည်းယေဇကျေလအခန်းကြီး34အငယ်23အငယ်16အငယ်25 28မှာကျွန်တော်ဖတ်တဲ့အခါမှာတူရင်းတူကိုလည်းငါခန့်ထား၍သူသည်ကြွေးမွေးလိမ့်မည်ပျောက်သောတူတို့ကိုငါရှာမည်သူတို့ဘာနင်းထုတ်သောတူတို့ကိုလိုက်၍စောင်ခဲ့မည်အယိုးကျိုးသောတူတို့ကိုအဝတ်နှင့်စီးမည်အားနေသောတူကိုမှားစားမည်သူတို့နှင့်ငြိမ်သက်ခြင်းပရိညင်ကိုငါဖွဲ့မည်နောက်တစ်ခါနောက်တစ်ဖန်တပါးအမျိုးသားတို့သည်မလူမယူရကြအဘယ်သူမျှမကြောက်စေဘဲသူတို့သည်ငြိမ်ဝတ်စွာနေရကြလိမ့်မည်လို့အင်မတန်မှလှပတဲ့စကလုံးနေနဲ့ဗျာဒိတ်ရေးသားထားတာတွေ့ရကြပါလိမ့်မယ်ခင်ဗျာဒါကြောင့်အဲ့ဒီကျမ်းစာထဲမှာအနာဂတ်စကားနဲ့ဖော်ပြထားတဲ့ကောင်းသောတူရင်းဟာကိုရောရှင်ကိုယ်တိုင်သခင်ယေရှုခရစ်ကိုယ်တိုင်ဖြစ်ကြောင်းရှင်းရှင်းလင်းလင်းဖော်ပြထားတာကိုတော်ရရှင်တို့အနေနဲ့တွေ့မြင်ရပါလိမ့်မယ်ဆက်လက်ပြီးတော့သခင်ယေရှုခရစ်ကရှင်ယောဟန်ခရစ်ဝင်ခန်းကြီး30အငယ်34မှာတိုးရင်းမူကားတကားဝဖြင့်
ဝင်တတ်၏ထိုသူအားတကားဆောင်လည်းဖွင့်တတ်၏သူ၏စကားသံကိုတိုးတို့သည်နားထောင်တတ်ကြ၏သူသည်မိမိတိုးတို့ကိုနာမည်ဖြင့်ခေါ်၍ပြင်သို့ထုတ်ဆောင်တတ်၏တိုးများကိုထုတ်ဆောင်သောအခါတိုးတို့ရှိမှသွား၍တိုးများသည်တိုး၏စကားသံကိုကျွမ်းကျင်သောကြောင့်လိုက်တတ်ကြ၏ချစ်တော်တော်ရာရှင်တို့ခင်ဗျာတရဝါဒီအားလုံးအနဲ့တိုးဆိုတဲ့တရဝါအင်မတန်မှကြောက်တတ်ပါတယ်ခိုကိုရမဲ့ပြီးအကူအညီအကင်းမဲ့သုံးတရဝါမျိုးလည်းဖြစ်ပါတယ်ဒါကြောင့်တိုးရင်းများဟာအလွန်စိတ်ရှည်ကြရုံသာမကမမောနိုင်မပန်းနိုင်အမြဲမပြတ်စောင့်ကြက်ကြည့်ရှုပေးရတတ်ပါတယ်ရှေးခါကဆိုရင်ဥဒတိုင်းကာယံထားတဲ့မြို့ကြီးများရဲ့အပြင်ဘက်မှာအခုလိုလုံခြုံမှုမရှိဘဲနဲ့အပြင်ရဲ့ရန်သူတွေအမျိုးမျိုးတာရဲတရိစ္ဆာန်ရဲ့ဘေးရန်တွေကလည်းအင်မတန်မှကြီးမားပါတယ်တခါတရံမှာလည်းလက်ပတ်သွားလာပြီးတော့အိမ်မေယာအတီတရမရှိတဲ့လူမျိုးစုတွေရဲ့လူရဲ့တိုက်ခိုက်ခြင်းကိုလည်းခံရတတ်တာပါဒါကြောင့်တိုးရင်းတွေဟာသူတို့ရဲ့တိုးတွေကိုကောင်းမွန်စွာကြီးရှုနိုင်ဖို့ရန်အတွက်သူတို့အလွန်ပင်ပင်ပန်းပန်းအစင်းရဲခံရကြပါတယ်ဒီအပြင်အသက်ကိုပင်ဗနာရမထားပဲစွန့်စွန့်စားစားလုံဆောင်ကြရတာလေတွေ့ရပါလိမ့်မယ်ချစ်တော်တော်ရရှင်တို့ခင်ဗျာဒါဝိမင်းကြီးငယ်စဉ်ကတိုးချောင်းသားရဲ့ဘဝကိုပြန်လဲစဉ်းစားကြည့်ပါတခါမှသူတိုးချောင်းနေတဲ့ကိုက်ချင်းသေးတကောင်ကတိုးတကောင်ကိုခုံအုပ်ကိုက်ချီသွားပါတယ်ဒါဝိဟာအဲ့ဒီချင်းသေးကိုယင်းဆိုင်တိုက်ခိုက်တပ်ဖြတ်ပစ်လိုက်ခဲ့ရပါတယ်တခါမှလဲဝဲဝုံမတကောင်ကတိုးအုပ်တွေကိုအန်ဒီရပြုတ်လာတာကြောင့်ဒါဝိဟာကြောက်ရွံ့ခြင်းမရှိဘဲနဲ့ဒီဝဲဝုံကိုတက်ဖြတ်ပစ်လိုက်ပြီးတော့တိုးများကိုကယ်တင်ခဲ့တယ်ဆိုတာတမန်ကျမ်းစာမှာဖော်ပြထားပါတယ်ခင်ဗျာ။ကြောင့်တိုးရင်းများဟာမိမိတို့ရဲ့တိုးများကိုတောင်ပေါ်မြေပြန့်ရှုံမြောင်၆ကြားများမှာကြောင်းတဲ့အခါမှာပဲဖြစ်ဖြစ်တိတ်ဆိတ်တဲ့ညအခါမှာပဲဖြစ်ဖြစ်ตาရဲ့တိရစ္ဆာန်နေလူစိုးတခိုးဓမြတွေရဲ့အန္တရာယ်ကနေအမြဲကာကွယ်နေကြပြီးတော့နေထိုင်မကောင်းတဲ့တိုးတွေအာနယ်ချိနေတဲ့တိုးတွေဒီတိုးတွေကိုလည်းနူးညံ့တိမ်မွေ့စွာနဲ့ကြည့်ရှုစောင့်ရှောက်ပြုစုရတာပါလေ။ကြောက်သူတို့ရဲ့အသက်တာဟာလေတိုးဒိမ်းများရဲ့အသက်တာနဲ့တလုံးတဝတဲ့တညီတညွတ်သေးလို့ဖြစ်လို့နေပါတယ်ခင်ဗျာ။တိုးများကိုလည်းတိမ်မွေ့နူးညံ့စွာနဲ့ပြုစုကြရပြီးတော့တိုးများရဲ့ကြားမှာအမြဲတစေအတူနေပြီးတော့ပြုစုရတယ်။တိုးအုပ်ကြီးကကြီးမားပြီးတော့အကောင်ရည်ရွယ်ဘလောက်ဖဲများများတိုးတကောင်စီရဲ့နာမည်ကိုအတိအကျသူတို့သိကြပါတယ်တိုးတကောင်စီရဲ့နာမည်ကိုတိုးရင်းကခေါ်လိုက်တဲ့အခါမှာလဲတိုးတွေဟာတိုးရင်းရဲ့ခေါ်တံကိုတုံပြန်နာခံတတ်ကြတာလဲတွေ့ရပါတယ်ခင်ဗျာချစ်တော်တော်ရရှင်တို့ခင်ဗျာဒါကြောင့်ကိုရောရှင်ဟာတိုးဒိန်းနဲ့တိုးအုပ်ကိုပုံမမာပြုတ်ပြီးတော့ကိုရောရှင်ရဲ့လူသားတွေရဲ့ဆက်တွယ်ပုံကိုနားလည်ဖို့အလွယ်ဆုံးနည်းနဲ့ပုံခိုင်းပြတာတကယ်ကိုမှတဘာဝကြလာပါတယ်မဟုတ်လားတိုးဒိန်းကတိုးတကောင်စီကိုနာမည်နဲ့တည်သလိုကဘာမှာပြန့်ကျဲနေတဲ့လူသားအားလုံးကိုဖျားသခင်ကတည်တော်မူပါတယ်ဒါကြောင့်လူသားတွေကိုတိုးနဲ့ပုံခိုင်းပြီးရေစကြည်လပျောဖက်ကြီးကဘလို့ရေးသားထားတယ်လဲဆိုတာကိုရေစကြည်လအနာဂတ်ကျမ်းအခန်းကြီး34အငယ်37မှာဖော်ပြထားပါတယ်ငါဤကျက်စားရရ၌ရှိသောငါဤသူတို့တင်တို့သည်လူဖြစ်ကြ၏ငါသည်လည်းတင်တို့၏ဖျားသခင်ဖြစ်သည်ဟုအရှင်ထာဝရဘုရားမိန့်တော်မူ၏ချစ်တော်တော်ရရှင်ညီကိုမောင်နှမတို့ခင်ဗျာသခင်ယေရှုခရစ်ဟာကျွန်တော်တို့တူးချင်းကိုနာမည်နဲ့တကွတည်တော်မူပါတယ်ကျွန်တော်တို့အားလုံးခံစားနေကြရတဲ့ဒုက္ခဝေဒနာတွေကိုလည်းကျင်နာယူရစွာနဲ့စာနာထောက်ထားတော်မူုံသာမကကျွန်တော်တို့ရဲ့အသက်တာကိုလန်းလွယ်မသွားရအောင်ကြည်ရှုဆောင်ထင်းပြုစုတော်မူပါれဒါပြင်ဒုက္ခဆင်းရဲအကြမ်းမှာကျွန်တော်တို့အော်ဟစ်တံများကိုလည်းနားထောင်ပြီးတော့အမြဲတစေမဆကူညီတော်မူပါれတကယ်လို့ကျွန်တော်တို့ကလန်းလွယ်နေခဲ့ရင်လေငါနောက်သို့လိုက်လောလို့ခေါ်ဆောင်တော်မူပါれကိုရိုရှင်ကခေါ်ဆောင်နေတော်လဲညင်းပယ်နေတဲ့လူများလိုက်လျှောက်နားထောင်ကြမဲ့လူများအသီးသီးကိုလည်းကိုရောရှင်တည်တော်မူပါတယ်။ဒါကြောင့်ကိုရောရှင်က
ရှင်ယောခရစ်ခန်းကြီး30အငယ်26မှာငါသူတို့သည်ငါစကားတန်ကိုနားထောင်၍ငါနောက်သို့လိုက်ကြ၏ထိုသူတို့ကိုငါသိ၏လို့မိန့်တော်မူခဲ့တာဖြစ်ပါတယ်ရှင်ယောခရစ်ခန်းကြီး30အငယ်1မှာလည်းပဲကိုရောရှင်ကဘယ်လိုမိန့်တော်မူပါသလဲဆိုတော့သူတို့သည်မိမိသူတို့ကိုနာမည်ဖြင့်ခေါ်၍အပြင်သို့ထုတ်ဆောင်တတ်၏သူများသည်သူ၏စကားတန်ကိုကျွမ်းသောကြောင့်လိုက်တက်ကြ၏ချက်တော်တော်ရရှင်တို့ခင်ဗျာရှေးခါတူရင်းနေရသူများကိုနောက်ကနေမောင်းလိထုံးစံမရှိပါဘူးနောက်အင်အားသုံးပြီးတော့သူတွေကိုကြောက်ရွံ့အောင်လည်းဘယ်တော့မှအလုပ်လေးလုပ်ထားမရှိပါဘူးတွားလိုရာရက်ကိုတူရင်းကရှေးကနေဥဆောင်ပြီးတော့အတန်ပြုတ်လို့လမ်းပြသွားပါတယ်တူအုပ်ကြီးကသူတို့ကိုကြောင်းနေကြသူတို့ရဲ့တခင်ရဲ့အတန်ကိုနာခံပြီးတော့နောက်ကနေလိုက်တက်ကြပါတယ်သူတို့ရဲ့တခင်ရဲ့အတန်သူ့အားလုံးကမတ်မိကြပါတယ်တခါတရံမှာအခြားသူ့အုပ်များနဲ့ယောနောသွားတတ်တာလည်းရှိပါတယ်အဲ့လိုယောနောသွားတဲ့အခါမှာတိုးရင်းတူကသူ့ရဲ့သိုးများကိုခါတိုင်းခေါ်နေကြအတိုင်းအတန်မျိုးနဲ့ခေါ်ထုတ်လိုက်တက်ကြပါတယ်မဆိုင်တဲ့သိုးတွေကလိုက်မလာဘဲနဲ့သူ့သခင်ရဲ့အတန်ကိုနာခံပြီးတော့သူတို့သခင်ခေါ်ဆောင်ရာကိုဆူယုံတွားတတ်တတ်ဒါကြောင့်သို့အုပ်နှုတ်အလွယ်တကူခွဲထုတ်လို့ရတာတွေ့ရပါတယ်ချစ်တော်မိတ်ဆွေတို့ခင်ဗျာထိုနည်းတူတော့ပဲကယ်တင်ရှင်သခင်ယေရှုခရစ်ဟာကျွန်တော်တို့အားလုံးကိုထိန်းချောင်းဖို့ပို့ဆောင်ပေးနေပါတယ်တိုးရင်းများဟာတိုးများကိုအသက်နဲ့ထတ်တူထတ်မြတ်ချစ်မြတ်နိုးကြသလိုသခင်ယေရှုခရစ်ဟာလည်းကျွန်တော်တို့တော်တာရှင်တို့အားလုံးကိုချစ်မြတ်ညိုးတော်မူပါれခင်ဗျာချစ်တော်မိတ်ဆွေတို့ခင်ဗျာသူ့အများဟာတိုးရင်းနောက်ကိုလိုက်ကြတာဟာနောက်ကမောင်းနေလို့ကြောက်ပြီးလိုက်ကြတာမဟုတ်ပါဘူးသူတို့ကိုမေတ္တာနဲ့ထိန်းချောင်းကာကွယ်နေတဲ့ချစ်ချင်းမေတ္တာကိုသိအောင်သာမကအဲ့ဒီသခင်ရဲ့အတန်ကိုသိကျွမ်းနေလို့လိုက်ကြတာဖြစ်ပါတယ်ဒါကြောင့်ထုံနီးတူပါပဲခင်ဗျာသခင်ယေရှုခရစ်ရဲ့တပည့်တော်များဟာကိုယ်တော်ရှင်ရဲ့နောက်တော်ကိုရာသက်ပံလိုက်လျှောက်ကြပါတယ်။သူတို့တွေလိုက်လျှောက်ကြတာဟာအပြစ်တံကိုကြောက်ကြလို့မဟုတ်ပါဘူး။ဖျားသခင်ပေးမထာဝရအသက်ဆုလက်ကိုမျော်လင့်ကြလို့လည်းမဟုတ်ပါဘူး။သူတို့တွေဟာနွားစခွက်ကနေလက်ဝါးကားတိုင်မှာအသေးခံတဲ့အချိန်ထိသခင်ယေရှုခရစ်ရဲ့ပြန်ဘက်ကင်းကြီးမားလာတဲ့ချစ်ချင်းမေတ္တာကိုတွေ့မြင်ကြရလို့ဖြစ်ပါတယ်ခင်ဗျာ။သူတို့တွေဟာကိုရိုရှင်ရဲ့မေတ္တာတော်နဲ့ပြည့်ဝတဲ့အတန်ကိုကြားနေကြရလို့ကိုရိုရှင်ရဲ့နောက်တော်ကိုလိုက်လျှောက်နေကြခြင်းလဲဖြစ်ပါတယ်ခင်ဗျာချစ်တော်တော်ရရှင်တို့ခင်ဗျာတိုးရင်းနေရာတနေရာကနေတနေရာရွှေ့ပြောင်းသွားကြတဲ့အခါမှာသူ့အများရဲ့ရှေ့ကသွားပြီးတော့အန်ဒီရယ်နဲ့ရန်သူများမရှိပါကရှေ့ကနေရင်ဆိုင်ပြီးတော့ဖြည့်ရှင်းပေးကြရပါတယ်သခင်ယေရှုခရစ်ဟာလည်းကောင်းကင်နိုင်ငံသွားမယ်လမ်းခီးမှာရှေ့ကနေခေါ်ဆောင်သွားပါတယ်။ကောင်းကင်နိုင်ငံသို့ရောက်လိုပါကကိုရောရှင်ရဲ့ခြေတော်ရာတိုင်းသာလိုက်လျှောက်သွားရပါလိမ့်မယ်။ကျွန်တော်တို့လျှောက်လန်းရမယ်ခရီးဟာကြမ်းတမ်းကောင်းကြမ်းတမ်းပါလိမ့်မယ်။တခါတရံမှာကြောက်ကဘာကြီးတွေအင်မတန်မှနိုင်ဆိုင်တဲ့ကြောက်ကြီးတွေရှိကောင်းရှိပါလိမ့်မယ်။ဒါပေမဲ့အဲ့ဒီလမ်းခီးအတိုင်းကျွန်တော်တို့ရဲ့ရှိကနေကိုရောရှင်ကိုတိုင်လျှောက်လန်းသွားခဲ့တဲ့လမ်းပဲဖြစ်ပါတယ်တခါတရံမှာဆူညောင်းခလုတ်တွေခရောင်းတော်လမ်းကျန်းကြီးဖြစ်ကောင်းဖြစ်ပါလိမ့်မယ်ဒါပေမဲ့ကျွန်တော်တို့တွေတတိယနေရာမှာကကျွန်တော်တို့ရဲ့ကယ်တင်ရှင်ဟာအဲ့ဒီဆူညောင်းခလုတ်တွေအပေါ်ကနေကြော်နင်းပြီးတော့ကျွန်တော်တို့အတွက်လမ်းခင်းပေးခဲ့တယ်ဆိုတာကိုတတိမမိပါနဲ့တခါတရံမှာကျွန်တော်တို့တွေဟာလေးလံတဲ့အပြည့်ဝတို့တွေကြောင့်စိတ်ဒုက္ခတွေရောက်ကောင်းရောက်နေပါလိမ့်မယ်။ဒါပေမဲ့အဲ့ဒီဝန်တို့တွေအားလုံးကိုကိုရောရှင်ခံမှုခဲ့ပြီးဖြစ်တယ်ဆိုတာကိုသတိရစေချင်ပါတယ်။အခုချိန်ခါမှာကိုရောရှင်သခင်ယေရှုခရစ်ဟာကောင်းငင်နိုင်ငံတော်မှာစကြဝဠာကိုအစိုးရတဲ့ဖျားသခင်နဲ့အတူပလင်တော်ပေါ်မှာစံနေတော်မူပါတယ်။ဒါပေမဲ့ကိုရောရှင်ကလူသားဖြစ်ခဲ့ဘူးတာကြောင့်လူသားအားလုံးပေါ်ကျင့်ကျင့်နာနာကိုခြင်းစာနာတရားအမြဲစောင့်ထားတော်မူပါတယ်
တိုးရင်းကတိုးများကိုကြည့်ရှုကာကွယ်နေသလိုကိုရောရှင်အားကျွန်တော်တို့ကိုအမြဲတစေကာကွယ်နေရုံမကပဲနဲ့ကျွန်တော်တို့ကိုဘယ်တော့မှစွန့်ပစ်တော်မူပါဘူးဆိုတာစိတ်ချယုံကြည်စေချင်ပါတယ်ဒါကြောင့်ကိုရောရှင်ကျွန်တော်တို့ကိုဘလို့မိတ်တော်မူသလဲဆိုတော့ပြရိကျမ်းခန်းကြီး၁အငယ်၁၈ကနေ၁၈မှာကြောက်ရွံ့ခြင်းမရှိနဲ့ငါစီအူးဆုံးသောသူနောက်ဆုံးသောသူဖြစ်၏ငါသည်အရင်သေးသည်ဖြစ်၍ဤကဘာအဆက်ဆက်အသက်နှင့်ပြည့်စုံ၏မရဏနှင့်မရဏနိုင်ငံကိုလည်းငါအစိုးရ၏ချစ်တော်တော်ရရှင်တို့ခင်ဗျာဒီကြမ်းကြဲဆိုလိုတာကတော့မစိုးရိမ်ပါနဲ့မကြောက်ပါနဲ့ငါဟာသင်ရဲ့ဝမ်းနဲ့ကြည်ကွဲခြင်းများကိုကုကျင်းစားပါတယ်သင်ခံစားနေရတဲ့ဒုက္ခဆင်းရဲခြင်းဝေဒနာအမျိုးမျိုးနဲ့မျက်ရည်ကျခြင်းအမျိုးမျိုးကိုငါကိုယ်တိုင်လည်းခံစားရပါတယ်ဒါပေမဲ့အခုငါဟာသေခြင်းကိုအောင်မြင်ပါပြီသင်တို့လည်းသေခြင်းနဲ့ဒုက္ခအတွင်းကနေကြော်လွားအောင်မြင်သွားရပါလိမ့်မယ်လို့ဂရုပေးခြင်းဖြစ်ပါတယ်ချစ်တော်တော်ရရှင်တို့ခင်ဗျာတိုးရိမ်များအကြောင်းကိုကျွန်တော်ပြန်စဉ်းစားကြရအောင်တိုးရိမ်များဟာသူတို့ရဲ့တိုးတွေကိုအလွန်ချစ်ကြပါတယ်ဒါပေမဲ့သူတို့သားသမီးများနဲ့နှိုင်းရှင်လိုက်ရင်တော့သားသမီးတွေလောက်ချစ်ကြမှာမဟုတ်ပါဘူးသခင်ယေရှုခရစ်ဟာကျွန်တော်တို့ရဲ့တိုးရင်းသာမကကျွန်တော်တို့ရဲ့အဖလည်းဖြစ်ပါတယ်ဒါကြောင့်ကိုရောရှင်ဟာကျွန်တော်တို့ကိုသားသမီးအရင်ပမာချစ်တော်မူပါတယ်ချစ်တော်တော်ရရှင်တို့ခင်ဗျာဒါကြောင့်ကိုရောရှင်ကိုယုံကြည်ပါအားကိုးပါကိုးစားပါကိုရောရှင်ဟာဒီကဘာပေါ်မှာတိုးရင်းအတုယောင်ဆောင်များနဲ့လက်ပြားချင်းကနေရှိနေတဲ့လူတွေဆိုတာကိုလက်သိတော်မူပါတယ်အဲ့ဒီလူတွေကိုလည်းကိုရောရှင်ကတာသမီးရင်းချပမာချစ်ချင်းမြတ်တာထားတော်မူပါတယ်ဒါကြောင့်ကိုရောရှင်ဘလို့မိတ်တော်မူတယ်လဲဆိုတော့ယောဟန်ခန်းကြီး30အငယ်16မှာဤတိုးကြံတို့မဝင်သေးသောအခြားတိုးတို့ကိုလည်းငါပိုင်၏ထိုတိုးတို့ကိုငါဆောင်ခဲ့ရမည်သူတို့ဒီလေငါစကားတံကိုနားထောင်သည်ဖြင့်တိုးကြံတစ်ခုတိုးရင်းတစ်ပါးဒီရှိရလိမ့်မည်ချစ်တော်တော်ရရှင်တို့ခင်ဗျာယနေ့ကပောင်းမှာဘာသာတွေအမျိုးမျိုးအယူဆတွေအမျိုးမျိုးအဖုံဖုံကွဲပြားနေပေမဲ့ကယ်တင်ရှင်ဖခင်သခင်ကတော့တပါးတည်းပဲရှိပါတယ်တို့ဘာသာတို့အယူဆခွဲခြားပြီးကွဲပြားနေပေမဲ့ဖခင်သခင်ကတော့လူသားတွေအပေါ်မှာမခွဲမခြားအမြဲချစ်တော်မူပါတယ်သူထံသို့လာပါလို့လူသားတိုင်းကိုခေါ်ဆောင်နေပါတယ်ချစ်တော်မိတ်ဆွေစဉ်းစားပါယနေ့ဖျားဆိုပြီးတော့ဘာသာအသီးသီးရှိနေကြပါတယ်ဒါကြောင့်ဖျားတွေအများကြီးရှိနေပါတယ်ဒါပေမဲ့ဖန်ဆင်းရှင်ကယ်တင်ရှင်ဖျားကတော့တပါးတည်းသာရှိပါတယ်ခင်ဗျာချစ်တော်မိတ်ဆွေတို့ခင်ဗျာဘာသာတွေဂိုင်းကနာတွေတရားတွေအမျိုးမျိုးကွဲပြားနေပေမဲ့ဖန်ဆင်းရှင်ဖျားကတော့တဆူတည်းရှိပါတယ်အဲ့ဒီဖန်ဆင်းရှင်ဖျားဟာတိုးရင်းကတိုးအုပ်တွေကိုထိန်းချောင်းပို့ဆောင်ပေးနေသူလူသားတွေကိုကျင်နာကယူနာယူရစွာနဲ့ထိန်းချောင်းပို့ဆောင်ပေးနေပါတယ်ကျွန်တော်ရဲ့အသက်တာကိုထိန်းချောင်းနေတဲ့ဖန်ဆင်းရှင်ဖျားကိုလူတိုင်းသိရှိယုံကြည်နိုင်ဖို့ရန်အတွက်ဒီကနေ့မေတ္တာမြတ်ဝိမြရင်အရောက်စီတိုင်းဖန်ဆင်းရှင်ဖရာဖြစ်တော်မူသောတိုးရင်းကြီးရဲ့အောက်ထဲမှာအတူတကွရှိကြပါစေလို့ဆုတောင်းမေတ္တာပို့သရင်ဏီကုန်းချုပ်ရပါတယ်ဘုရားသခင်ကောင်းကြီးပေးပါစေအာမင် AWR မြှလင့်ချင်းအသံကိုဖုန်းနဲ့ဆက်သွယ်ခြင်းယ39 331 933 690တို့မဟုတ် 39 331 933 96တို့ဆက်သွယ်နိုင်ပါလိမ့်ရှင်ဒီကနေ့AWR မြန်မာမျောလင်းခြင်းအတန်လွင့်အစီအစဉ်ကနေထုတ်လွှင့်ခဲ့တဲ့အစီအစဉ်မှာဓမ္မတေး
ကုန်းတော်ချီးမွမ်းခြင်းတခြင်းများကိုသခင်ယေရှုခရစ်နာမတော်အဖြစ်အမှုတော်အတွက်ဆက်ကပ်တည်ဆိုးရေးဆက်တည်ကုန်းတိခတ်ပေးကြတဲ့အဆိုပညာရှင်များတေးဆရာများဂီတအနုပညာရှင်များတေးစီစဉ်ထုတ်လုပ်ခဲ့ကြတဲ့အသင်းတော်အသီးသီးအားလုံးကိုကျွန်တော်တို့ AWR မြန်မာရေဒီယိုအတန်လွင့်စီစဉ်ကနေလိုက်လဲစွာကျေးဇူးတင်အပ်ပါတယ်ထာဝရဘုရားရှင်ကနေသင်တို့အသီးသီးပေါ်မှာကျွယ်ဝများပြားစွာသောကောင်းကြီးမင်္ဂလာများကိုဆင်ဆက်မပြတ်တွန်းလောင်းချပေးပါစေရှေ့ဆက်လက်ပြီးတော့လဲအမှုတော်မြတ်မှာပါဝင်ဆက်ကနိုင်ရပါစေလို့ကျွန်တော်တို့ AWR မြန်မာအတန်လွင့်အစီအစဉ်ကနေမှတ်တမ်းတင်ဂုဏ်ပြုအပ်ပါတယ်ခင်ဗျာတောတာရှိမိတ်ဆွေများရှင် AWR မျိုးလင့်ချင်းအတာမအကြောင်းအရာတွေကိုပုံမသိရှိလိုပါက AWR မျိုးလင့်ချင်းအတာစာရိုက်တက်တာအမှ683သို့မဟုတ်989ဗဟိုစာတိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင်။အီးမေးလ်နဲ့ဆက်သွယ်ခြင်းရ voh@awrmyanmar.org ဖြစ်ပါတယ်။အင်တာနက်ကနေရေဒီယိုအသံလွင့်အစီအစဉ်များကိုနားတော်တာဆင်လိုပါက website လိပ်စာကတော့ www.awrmyanmar.org ဖြစ်ပါတယ်ရှင်။သောတာရှင်များရှင်ဓာရီတော်အသံစာပြီးစာဥထာဏကဖွင့်လင့်ထားတဲ့သင်တန်းတွေကတော့စိတ္တဒုက္ခရှာဖွေခြင်းစာပြီးစာဥသင်တန်းခရစ်တော်၏အသက်တာနှင့်တုန်သင်ချက်များသင်နှင့်သင်ကျမ်းမာရေးစာပြီးစာဥသင်တန်းရှာဖွေတွေ့ရှိခြင်းလမ်းညွန်စာပြီးစာဥသင်တန်းကျမ်းမာခြင်းနှင့်အသက်ရှိခြင်းသင်ခန်းစာတဘာဝဆရာဝန်ရှိဦးစာပြီးစာဥသင်တန်းတို့ဖြစ်ပါတယ်ရှင်သင်တန်းအလုံးဟာအခမဲ့သင်တန်းတွေဖြစ်ပါတယ်ဗျာဒိတော်အတန်စာပေးစာယူဌာနသို့ဆက်သွယ်လိုပါကဗျာဒိတော်အတန်စာပေးစာယူဌာနစာတိုက်တက်တာမှတ်683ဗဟိုစာတိုက်ကြီးရန်ကုန်မြို့သို့စာရေးဆက်သွယ်နိုင်ပါတယ်ခင်ဗျာတော်တော်ရှင်များခင်ဗျာမျော်လင့်ချင်းအတန်မြမအစီစဉ်ကိုနက်6နာရီခွဲမှ9နာရီအထိ31မီတာကီလိုဟတ်6813ညာပိုင်း9နာရီမှ9နာရီခွဲအထိ19မီတာကီလိုဟတ်တင်ငါ6639မှာအတန်လွင့်ပေးနေပါတယ်ခင်ဗျာ AWR မျော်လင့်ခြင်းအစာခရစ်တော်ကိုမျော်လင့်သောတတ္တမနှင့်အသင်းတော် KSDA အာကခွန်မှအတန်လွင့်ခဲ့ခြင်းဖြစ်ပါတယ်ရှင် AWR မျော်လင့်ခြင်းအတန်ကိုဖန်ယူနာတော်တာဆင်ခဲ့ကြတော့တော်တာရှင်တယောက်စီတိုင်းပေါ်မှာဖျားသခင်ကောင်းကြီးချပေးပါစေကိုစိတ်နှပြားစမ်းမွှင်လန်းကြပါစေ Jesus တင်ပါတယ်ခင်ဗျာ